El jefe de estado venezolano es recibido Venezuela မှာ Nicolas Maduro ဟာ Cheyuzwe Piru Tamara Pedro Pablo Kuchinski ရဲ့နှုတ်ထွက်သွားတဲ့အပေါ်အထူးဝမ်းမြောက်ကြောင်းဂျာတာပရီနီကပြောကြားခဲ့ပါတယ်။ Venezuela ရဲ့နိုင်ငံရေးနဲ့စီးပွားရေးပြဿနာတွေကိုဆွေးနွေးဖို့အချင်းချင်းပြုခဲ့တဲ့နိုင်ငံ၁၆နိုင်ငံမဟာမိတ်အဖွဲ့ဖြစ်လာဖို့ကူညီပေးခဲ့တဲ့ Kuchinski 씨ကဝေဖန်တုံးသက်ချက်တွေဟာ စစ်ကတိကောက်ချစ်စိခဲ့တယ်လို့ဗင်နီဆွာလာအစိုးရကတော့ဆိုပါတယ် La Bolsa de Shanghai El escandalazo de corrupción candalazo ကမစွ pport တော့လေကေမောလာကာရာလေကေမောဟိုလီဒိုဂျိုဖြစ်နေတဲ့ကြီးမားတဲ့အကျင့်ပြခြစားမှုကြီးပါဒါကသူ့ကိုပူလောင်စေတာပါပဲပက်ဒရိုပါဘလိုကူဂျင်စတီကိုပူလောင်စေတာပါဘာလို့လဲဆိုတော့အကျင့်ပြခြစားမှုလမ်းကြောင်းကိုပြခဲ့တဲ့ကဘာချိုစီးဘောရေးတမတာတမရာဖြစ်ခဲ့လို့ပါပဲ ပြီးတော့သူကကျွန်တော်တို့ကိုကျင်းဝိတ်စံတုံးတွေနဲ့ကိုကြင့်တရားကိုပေးခဲ့တာလားမဟုတ်ပါဘူးခုခုသူပဲပြက်စီးစေတာပဲအချင်းပြက်ချဆားမှုတွေနဲ့ဆွေးမြင့်နေတဲ့ပက်ဒရိုပါဘလိုကူဂျင်စတိဗာလာပိုဒရီစီယွန်ဒယ်လာကော်ရူပစီယွန်အပက်ဒရိုပါဘလိုကူစင်စကီဒီမမာဂျင်ဘာမီအမေရိကန်နဲ့ထွေးဆောင်မဲ့ညီလာခံကိုဗင်နီဇ ुए လာသမ္မတနီကိုလပ်စ်မာရီတိုကဖိတ်ကြားခဲ့ပေမယ့်ဗင်နီဇ ुए လာအစိုးရဟာဒီမိုကရေစီစည်းမျဉ်းတွေကိုချိုးဖောက်မှုကြောင့် ကူချင်စကီကပဲဖြတ်ခဲ့ပါတယ်။ El que quería que usted no fuera a la cumbre de las Américas y el que no va a ir a la cumbre de la Pablo Pablo Kuchinski ပြောလို့ခဲ့ရတဲ့အင်ဂဘာဘိုကပဲနိုင်ငံငါးမှာပြည်တွင်းရေးရာတွေကိုပာဝင်တာမျိုးကျွန်တော်တို့မလုပ်ပါဘူး။ Latin America လက်ရဆွန်းနေချက်ဝါဒသမားတွေအကျင့်ပြခြစားသူတွေနဲ့ဖွဲ့စည်းထားတဲ့အစိုးရအဖွဲ့ကိုလည်းသူပဲလုတ်ခဲ့တာ။ဒီလိုကိစ္စတွေမှာကျွန်တော်တို့မပါဝင်ဘူး။တိုက်ခက်တာတွေဟာတိတ်ကိုစိတ်ပြတ်เสียရကောင်းတယ်။ El pueblo del Perú se merece un destino mejor.